ယသဝဘုရားရှင်ဟောတော်မူခဲ့တဲ့တရားတော်ပေါင်းမြောက်များစွာတည်းကမဟာဝေကတန်ယုတ်တတိပ္ပရဏတန်ယုတ်ကလာရှိတဲ့အရိယသုတ်တံအရှိခံတရားတော်လို့အရိယသုတ်ကိုရှိခံပြီးတော့ဟောကြားနာကြားကြီးညိုကြားရမှာမို့လို့ဒုက္ခဆင်းရဲခြင်းပေါင်းမှမူဆက်ထလုကိနေကြပါစေလို့မြတ်တာပို့ပြီးအလုံးရှင်ချမ်းသာသာလေးထိုင်ချမ်းသာတလို့ထိုင်ပြီးတော့တရားနာခြင်းတရားနှလုံးသွင်းခြင်းဖြင့်ရရှိတဲ့အချိန်လေးကိုတန်ဖိုးရှိရှိအသုံးပြုကြမယ်တန်ဖိုးကိုတည်သောပုဂ္ဂိုလ်ဟာတန်ဖိုးရှိတယ်တန်ဖိုးတည်ရင်တန်ဖိုးတည်တယ်တန်ဖိုးတည်သူဟာတန်ဖိုးရှိတယ်တဲ့တန်ဖိုးကိုမတည်တဲ့ပုဂ္ဂိုလ်ဟာတန်ဖိုးမရှိဘူးသဘောပေါက်တယ်နော်ဘုရင်တို့ရရှိထားတဲ့ဘဝဟာတန်ဖိုးရှိတယ်နော်လွန်တန်ဖိုးရှိတယ်ဘာဖြစ်လို့လဲလို့ဆိုတော့ဒီဘဝမှာကုသိုလ်မြောင်များစွာပြုလုပ်ခွင့်ရတဲ့ဘဝဖြစ်နေလို့နော်ပရိယတိတာနာတော်ကြီးကိုလည်းပဲရှင်မြောက်ထောက်ပံ့ပူဇော်ခွင့်ရတယ်။ပฏิပတ်တိတာနာတော်ကြီးကိုလည်းပူဇော်ခွင့်ရတယ်။ပရိယပฏิပတ်အရှိပြုပြီးတော့ပရိဝေဒာဆိုတဲ့မညာဖွညာရအောင်အထုတ်နိုင်တယ်။ဒီဘဝဟာနော်။ညပြည့်နတ်လောကတည်းလည်းမြတ်တယ်။ပြမပြည့်ထက်လည်းမြတ်တယ်။မနုတ္တတဘာဝတုံးလာပါလို့ပြောတာကိုသက္ကတဒုံလဘလို့မပြောဗျမတဒုံလဘလို့ဖះမဟောခဲ့ဘူးမနုတ္တတဘာဝဒုံလဘလို့သာဟောလိရှိဘာဖြစ်လို့တော့ဆိုတော့လူ့ဘာမှာကုသိုလ်ကောင်းမှုတွေမြတ်မြတ်လုပ်လို့ရတာကိုညပြည်မှာဒီလိုကုသိုလ်တွေပြုလုပ်ခွင့်ရမလားမရပါဘူးဗျမပြည်မှာကိုမရပါဘူးမရနိုင်ဘူးအိုညပြည်ဗျမပြည်ဆိုတာဒီဘဝမှာပြုလုပ်လာခဲ့တဲ့ကုသိုလ်ကောင်းမှုရဲ့အကျိုးဓာတ်ကိုသူကခံစားရမှာတည်းအကျိုးအာနိသင်ကိုနော်အကျိုးလေးကိုခံစားอยู่တက်တက်တာသူကညပြည်နယ်လောကညပြည်ပြမပြည်ဆိုတာကဤဘဝမှာပြုလို့တဲ့ကုသိုလ်ကောင်းမှုတွေကိုပြုလို့တဲ့များတော့ကုသိုလ်တတ္တိလေးတွေဟာအဲ့ဒီဒုတိယဘဝမှာအကျိုးတက်တက်ခံစားอยู่မယ်မပင်မပန်းမဲ့ချမ်းသာသာနေခွင့်ရတဲ့နေရာလေးတစ်ခုသို့တော့ဒီဘဝမှာပြုလို့တဲ့ကုသိုလ်ကံကအထက်တန်းကြတဲ့အရိယာသူတော်ကောင်းတရားတွေမကျင့်မကြံဘူးဆိုရင်အဲ့ဒီကံလောကီကံကတော့မမြဲသေးဘူးပြမပြမတဝင်းဝဲဝက်ဆက်ချင်းမှာတဆုတ်ချုတ်ချုတ်ချုတ်ကောနော်ဗြဟ္မာကြီးဖြစ်နေတယ်ဗြဟ္မာဘသုတေတိကြပြန်တော့ခေတ္တခဏလူလောကထဲမှာအမေဝန်းကောင်းထဲမှာခဏနေတယ်တိုးတော့တန်သေးသားဘဝကတည်သွန်သွားပြီးတော့နတ်ဟိုမှာဝဲမာလီသွားဖြစ်တယ်ဗြဟ္မပြည်ကဓာတ်ရဲ့ဝဲဖြစ်သွားတာတော့မဟုတ်ဘူးเนาะဗြဟ္မပြည်ကလူလာဖြစ်ပြီးတော့လူဖြစ်တယ်လူလောကထဲမှာလူပရိသန်လာဖြစ်တယ်တထောင်နာတယ်သို့တော့မသိနိုင်တဲ့ပေါ်တချို့မွေးကင်းစားလေးတည်သွားချင်ချို့နည်းနည်းလေးမွေးပြီးနည်းနည်းလေးကြီးပြီးမှတည်တာတချို့ကျနားမလဲတပန်တပားမလဲတဲ့အချိန်မှတည်လုံးသွားချာသို့ချို့ပုဂ္ဂိုလ်ဒီပန်ပရိသန်ဒီနေအင်းလပိုင်းตาလေးပေါ်မှာတည်လုံသွားချက်အဲ့ဒီဘာဖြစ်လို့လဲလူဘဝမှာတာချေစွာနေခွင့်မပေးဘူးကံမရှိဘူးအဲ့ဒီကသုတေလူပြေဘဝသုတေလေးကြာလေရောဝယ်မာလေးသွားဖြစ်တယ်ဝယ်ဖြစ်တယ်နော်အဲ့ဒီတော့ဆိုလိုတာကဗြမပြည်မှာတဝဝဝက်ဆက်ချင်းမှာတဆုပ်ဆုပ်ဆိုတဲ့စကလုံးဟာဒီလူလောကကနေပြီးတော့သမထဘာဝနာကုသိုလ်ရဲ့အချိန်ဝါတို့ကြောင့်ဇန်စိတ်ရဲ့အချိန်ဝါတော့ပထမဇန်စိတ်တွေတက်တဲ့ဇန်စတဲ့ဇန်စိတ်တွေလောကီဇန်တွေ။ညဖုန်ရင်တို့ကတော့ဇန်လန်ဇန်လန်နဲ့ပတ်သက်ပြီးဇန်စိတ်လို့ပြောလိုက်တာ။ဇန်လုတ်တွေလုံနေတဲ့ဆိုစိတ်ထဲမှာစိတ်မဝင်စားဘူး။အာပထမဇန်ဝင်စားတဲ့ဒုတိယဇန်ဖြစ်တဲ့တတိယဇန်ဘာဖြစ်တဲ့ညာဖြစ်တဲ့အဲ့ဒါကမဉဏ်ဖုန်ညာမပေါ်သေးဘူးလောကီဇန်ပဲရှိသေးတယ်။
Suka eli logi zan sini apa sini konsum jadi lari konsum biru. Wibadan hanya aku mati apa ni dah pokok ada pungji apa. Tiada mewah kau ni. Jiwa mah zan ya dah singa zan sini dah kenal apa. Ati buat dia zan ni apa ni ya biru. Mereka mubian ni apa buat dia ni apa sih kebibi. Okay lah. Bawa dalam mah mereka mubian ni apa buat dia ni apa sih kebibi. Dalam gua gadika, mami itu itu mulai boleh, mulai boleh bersih. Kadi mera luka di wibadana luma kadi mera. Hodelah, palu mana? Wibadana cinta mata lain kadi mera luka. Di kadi mera sedanali kima kadi mera no? Danali launya, di lali launya. Paya garo belau biar le, lubi gan nebiar biar ma bieti pung bi dah luaran le, luar ni, no? Ni dah dekat le tu, pihpih ko mien bi dah nilai dek kudo ni senjua lu si, tumbuh tumbuh dah le mami ni. Wibadana niaga aji, tapi ni cakap ma, terjun pung ni, terpung dah ma le mami ni bu. Enda lau ti ko tadana tu ati ka aji kau dah. Tadana itu wibadana niaga. Pabila lelu mero, ti kudo kaumu di pombi bima beti pombi lule kudo kaumu ga tandra macin le yade kama luwa lucanda nacanda ro, pima dijapo, dikanda dia. Tuto menya punya mabodi bu, tau sulure. Menya punya maya bu, ti kudo bika sanjemu kudo kaumu i tila senjade kudo kaumu ruja, seni lame. Tila seni jadi tu, seni yuba gayu pengguna ni laba, biar tu cici ni ya me. Cenya dada ni, atau tu cici ni ni ya me. Tuh tak menya punya aku. Ya si ni ni wibadana ni masih di dalam tu, tanya kadi mami di bu. Okay lah. Kadi mami di bu. Apa ini kena kena izi hari biar. Izi muda tak kahaja jauh nak biar ada. Tiga ini dia kata bapa beliau surau, pembawa ni pembilu dia kudo kamu di mihai surau piya, piang lebi lebi dia kalau piang bido tanah bido bau la, lebi mal lula piang piang bido tanah bido lengan dia bido kata aku sang bido aku lada magri kaji pokok tu bido tu aku labi tehari piang hobi kau me piya, pengi ambil dia, si mui zahul lo, telu si ngah betul ba betul si malu beri tanah ni ambar. Kau niji ni muda masih tu, tahu tak lah? Tiga dah demi niji lah, mui siwa tahu tak ni, ho tahu tak, dah tahu tak ni, biya tahu tak ni, niji ni pokok jauh masih tu biar. Eh dah jauh luar kali, ulah jinah si masih tu, si mui zahbu lo, tahu lah? Dah cuci tu raga ni, si ni biar biar dia segelung ni bok, si tema luar kau lah bu, meluai lo. Pabila lu le tadana roji ga, aku suruh kau bi, aku dah masuk bi, nampak lu piang piang bi, nampak tu lizer lau suruh dah bosu lali bi, lengan saya lau suruh, ha, bosu lau si dia, kau mulu masih lau, suruh bi si dia dekat cara malu ya, kau dah lu lu ne suruh dia mian lami, sari dari biasi lami, tadana wana sihan roji le sari dari biasi lami. Ko atau melu deh, amat tu dobu. Tila cina ni ko tila deh macin dobu, tamari cina macin dobu, amat tu dobu. No? Jadi ko yasi cahda bawa kunyi ko, biro bape ni paham hote. Saya ka hodi, tau ya ka hodi. No? Soan dengan cangsi biasi libalau ni asini dari ko lala bang mau ko bidari ni asini. Tunggu bi ni min ya ni ne open ini ya bi tiba tuan nama bi. Ke pemalai jalan kubai. No, terhadi hari kali soyo lajale. Kolong biara. Duri deka terhadi soyo dulu. Yang dengar orang ini le terhadi soyo lale. Penuh ngengerung ada matu tau. Agua tu kong soyo lale. Cina ni di tila cina ni ane lajale. Tilari le, biar si di mian lajar. Mari surat tadi pernah dia di atau muda kekau menyapunya ya boleh. Atau dia bogo ga, lo nela.
song song sa sa loka ji nau khai bi song sa bi do lo lo de pogo ga ma shi ta law phit la ma twi ya ta law phit ni la no o poin do ngai ngai dong a tho toya sao ji de pogo di a myai twi ya la ko toya sao de pogo di ma shi ta law ma pyo ta law ba shi ta shi do shi de a lon ne ni la kai wi ka sit ta wi ka phit ta niya li ma ma ni nyin ma ni chin naw ဘာဖြစ်လို့လဲဆိုအဲ့ဒီနေရာမှာသွားနေတော့တရာရှိတဲ့ပုဂ္ဂိုလ်မှာနေလို့ရတာကိုပြီးတော့နေခမတ္တပါမှလည်းအဲ့ဒီကုသိုလ်လုပ်လို့ရတယ်နေခမတ္တရာတိထွံ့မြောက်လို့တဲ့စိတ်ကိုနေခမလို့ခေါ်တန္တရာကထွံ့မြောက်လို့တဲ့စိတ်ရှိပြီးတော့နေတဲ့ပုဂ္ဂိုလ်နေခမလို့ခေါ်အဲ့ဒါကြီးမှာဖောင်းရင်လုပ်တာကိုနေခမမဟုတ်ဘူးเนาะတန္တရာကထွံ့မြောက်လို့တဲ့စိတ်တည်းအမြဲတမ်းဖြစ်နေတယ် စေနနေရာတိတောယထာနာတိစသည်စသည်နေရာတိမှာတို့သေသောနေနေရာလေးမှာတန်တာထွံ့မြောက်ရဲလမ်းကိုပဲအမြဲတမ်းရှားခွေလိုတဲ့စိတ်တည်းသူတို့အမြဲတမ်းရှိနေတိတ်စိတ်ညင်တဲ့နေရာလေးဒီမှာအမြဲတမ်းသူတို့နေလေးရှိတဲ့ပုဂ္ဂိုလ်ကနေခမတန်လို့ခေါ်တယ်ထွံ့မြောက်လို့တဲ့စိတ်တည်းအမြဲတမ်းရှိနေတယ်ဒီလောကကြီးထဲမှာထွံ့မြောက်လို့စိတ်တည်းအမြဲတမ်းရှိနေတယ်တဘဝတဏ္ဍာကိုမစင်စားတော့ဘူး တသံတရားလုံးအတွက်ကိုငယ်ပြီးအလုံးလုံးဖြစ်တဲ့ပုဂ္ဂိုလ်ကြီးများလာအလုံးလုံးတဲ့ပုဂ္ဂိုလ်ကိုနေခမ္မပါရမီလို့ခေါ်တယ်ဟုတ်ကဲ့လားအဲ့ဒီတော့ရာထဲမှာမြည်သည့်ပုဂ္ဂိုလ်မဆိုပေါ်လीစိတ်ကလေးကစိတ်ထားတတ်ဖို့ရရှိတဲ့ဘဝလေးကိုမြန်းမြန်းအသုံးပြုတ်တတ်ဖို့သိရည်ကြီးတယ်ဒါမြည်သည့်ပုဂ္ဂိုလ်အတွက်မကော့အတွက်ပြောပြတာဘယ်သူမပြုတ်မိမိမှုပဲ ဒီနေ့မိမိပြုလုပ်နေတဲ့တရားဓမ္မတွေအားထုတ်နေတဲ့သမာဓိပညာတရားသူတစ်ပါးနဲ့မဆိုင်ဘူးเนาะပါပါဘုရားကိုအတွက်ကိုယ်စိတ်ကလေးကိုပြင်ပေးနေရတယ်စေကြောနေရတဲ့အမြဲတမ်းနှလုံးသားထဲမှာခဏခဏကိလေသာတွေဂျင်းကတ်နေတယ်ကိလေသာအငြိအကြီးတွေနှလုံးသားထဲမှာကတ်နေတာလေးကိုတရားအားထုတ်ခြင်းနဲ့စေကြောနေတာသီလမကင်တို့ပြစေကြောနေတဲ့သမာဓိသတိပဋ္ဌာန်တရားတို့ပဲစေကြောနေတယ် ဝိပဿနာတရားတွေအားထုတ်ခြင်းနဲ့စေကြောနေတယ်စေကြောပါများလာသည်ရှိသောအညစ်ကြေးတွေကတဖြည်းဖြည်းပါဖြစ်လာနိုင်မယ်စင်ကြယ်တန့်ရှင်းလာမယ်ဟုတ်ကဲ့လားမစေကြောပြီးဒီတိုင်းထားရင်တော့ပို့ပြီးတော့အညစ်ကြေးတွေကကပ်ပြီးကတ်နေတော့တာပေါ့ဟုတ်ကဲ့လားတရားအားထုတ်နေတဲ့ဆိုတာကိလေသာကိုစေကြောနေတာ ကိလေသာကဘယ်မှာကန့်ညိနေလို့လဲလို့မေးရင်စိတ်မှာအာတရာဝတ္ထုယုတ်ကိုမေးတယ်ပြန်မနှောဉ္ဉေစိတ်မှာဖြစ်တယ်ဒီစိတ်မှာအာကုသို့ကတ်တာကိုအာကုသို့ဒီစိတ်ထဲမှာအာကုသို့အညစ်ကြီးတွေကန့်ညိနေသေးတယ်မှာကာလာပတ်လုံးမညာဖုံညာနဲ့နီးမလာဝေးမလားအလံဝေးမယ်မညာဖုံညာနဲ့အလံဝေးတယ်နော်ဒီအာကုသို့တွေများလာလေလေမညာဖုံညာနဲ့ဝေးလာလေလေပဲ အာဂုတ္တဉ္ဇီတိစင်ကြယ်တန့်ရှင်းလာလေလေမညာဖုံညာနဲ့နီးလာလေပဲဟုတ်တယ်လားဒါကြောင့်မို့လို့မညာဖုံညာနဲ့နီးလာတဲ့စိတ်ကဘာစိတ်တွေလွန်မိုးလာတယ်လဲမေးတော့ဒီနာမရူပပရိစ္ဆေယညာကယုံနာနေပိုင်းခြားသီးတဲ့နာမရူပပရိစ္ဆေယညာနဲ့ပစ္စယပရိက္ခညာအကြောင်းကြိုသိသိတဲ့ညာလေးတွေ နာမရူပပရိစ္ဆေဒညာပစ္စယပရိက္ခညာအာကောင်းလာပြီဆိုရင်ဥရိယဗျညာကတော့ထင်ပြီးသားဖြစ်ယုတ်ကိုပိုင်ခြားသည်တဲ့နာကိုပိုင်ခြားသည်တဲ့ယုတ်နာရီပိုင်ခြားသည်တဲ့ဟောဒီယုတ်တရားနံတရားတို့အလိုလိုဖြစ်တာမှအကြောင်းကြောင့်အကျိုးဖြစ်တာဒီအကြောင်းတိုက်ဆိုင်တော့အကျိုးဖြစ်တာဒီကြီးပဲအလိုအကြောင်းနဲ့အကျိုးအကြောင်းအကျိုးအကြောင်းအကျိုးတွေကြောင့်ဖြစ်တာပဲအဲ့လိုအကြောင်းနဲ့အကျိုးကိုသိသိတဲ
ပေါ်နေတဲ့ပုဂ္ဂိုလ်ကိုသုလသောတာပန်တယ်သောတာပန်စင်ရင်ဝင်သွားပြီအရိယာစင်ရင်ထဲမှာပါလာတယ်ဟုတ်ကဲ့နော်ညုသောအရိယာဖြစ်နေပြီသူကယုံနာပိုင်းခြားသိပြီဆိုတဲ့ယုံနဲ့နံကွဲပြီလို့သုလိုက်ကြတဲ့ကောထိုင်တဲ့အခါလဲယုံနဲ့နံတွေ့တယ်ထတ်တဲ့ကသောတာကလာတဲ့ကမတ်တဲ့ကမှာဗာလိပေါ်ပေါ်ပေါ်လာတဲ့မန္တမြတ်ဒီကယုတ်တရားတိတာမန္တမြတ်ဒီကနန္တရားယုံနံပဲကြည့်တယ်ဉာဏ်ယုံနှစ်ပါးသာရှိတယ်ပုဂ္ဂိုလ်မရှိတ attva မရှိအထက်အတက်လက်လေးပြအသက်ဇီဝလေးပြမရှိတာကိုမရှိမှသိရင်
ဒါတရားလေးဖြစ်လာဟုတ်တယ်လားအမားပြောက်ပြီကိုအမားပြောက်ရင်အမားရောက်တယ်လေအမားပြောက်ရင်ရောက်တရားဆိုတာတရားဓမ္မတွေရဲ့ဘယ်သူဖြစ်စဉ်ကိုထောက်ကြည့်တာခန္ဓာရဲ့ဖြစ်စဉ်ဘယ်သူခန္ဓာဖြစ်စဉ်မိမိခန္ဓာဒီနေ့ယောဂီတို့ခန္ဓာဘုန်းကြီးတို့ခန္ဓာကိုယ်ခန္ဓာကိုယ်ပေါ်မှာចောင်းဒီဇိုင်းမှမှចောင်းကြလေးဆိုင်ပြီးတော့ကြည့်မှကြည်စရာခန္ဓာနဲ့ကြည်နေတဲ့ဉာဏ်လေးတွဲနေပြီဆိုရင်ကြည်စရာခန္ဓာကလည်းပုဂ္ဂိုလ်တရဝအတုံကတရတဏမပါတဘောလေးကြည်နေတာလေးပဲယောက်ျားမပုဂ္ဂိုလ်တရမပါတဘောလေးပဲပေါ်တာလည်းတဘောလေးသိတာလည်းတဘောလေးဖြစ်တာလည်းတဘောလေးပြစ်တာလည်းတဘောလေးဟုတ်ကဲ့လားအထယ်ပြောင်းနေတာကိုပရမတ်ဆိုတာတဘောတွေ့တယ်နော်ပရမတ်ဆိုတာဘာလဲတဘောပညာဆိုတာကအပြောယောက်ျားမိန်းမပုဂ္ဂိုလ်တရားဝါဆိုတာအပြောကပညာယောက်ျားတကယ်ရှိတယ်မိန်းမတကယ်ရှိတယ်ဘုန်းကြီးသီလရှင်တကယ်ရှိတယ်အသက်ဇီဝလက်ပြတကယ်ရှိတယ်ပညာနဲ့ပဲတဲ့မှာအပြောအဖြစ်ရှိတာပေါ့နော်ဒါဆိုရင်အဲ့ဒီယောက်ျားမိန်းမဆိုတာပုဂ္ဂိုလ်ဘယ်မှာလဲယောက်ျားဆိုတာဘာခေါ်သလဲသဘင်ဆံချောင်းယောက်ျားခေါ်သလားမိန်းမခေါ်သလားဒီအယီထူအယီဘာကိုယောက်ျားမိန်းမခေါ်လို့ရသလားအသားတွေကိုအကျော်ဒီကောသဲရှိတလေးပြည့်စည်ခြင်းငယ်အသဲနှလုံးအမိစသည်အားစသည်သာပထဝီတဲ့အဘောတဲ့ဆက်နှစ်ပါ32ပုံတော့32ပါတော့တရားကိုယောက်ျားရဲ့မိမလို့ခေါ်လို့ရပါမလားဒါပထဝီတဲ့ဒီကို32ပါတော့ကောက်ထားတာပထဝီတဲ့ဒီပဲပထဝီတဲ့ယုတ်တရားပဲသူကယုတ်တရားတို့မိဒီမှာဘာဖြစ်တတ်တယ်မြဲတမ်းဖောက်ပြန်နေတာပဲသူကိစ္စဖောက်ပြန်တဲ့ကိစ္စရှိတာပဲအဲ့တော့ဖောက်ပြန်တာဖောက်ပြန်မှသိပြီလို့ဆိုရင်ယောဂီပုဂ္ဂိုလ်ကဟောဖောက်ပြန်တာကတကိစ္စဖောက်ပြန်နေပါပေါ့လားသိနေတာလေးကတကိစ္စဉာဏ်ရဲ့ကိစ္စနဲ့ယောဂရဲ့ကိစ္စကိုခန္ဓာကိစ္စနဲ့ဉာဏ်ရဲ့ကိစ္စဉာဏ်ကိစ္စကသိအောင်ကြိုးစားနေတဲ့အလို့ဟုတ်ကဲ့လားဖောက်ပြန်နေတဲ့အလို့ကခန္ဓာရဲ့ကိစ္စနားလည်ပြီနော်ခန္ဓာကိစ္စကတော့သူတတ္တိတကုံဘာဖြစ်လိမ့်မယ်ဖောက်ပြန်ပြမှာပဲတတိတကုံဖောက်ပြန်ပြမှာပဲသူတတိတကုံပြမှာပဲခန္ဓာကြီးကတော့ဒါပေမဲ့ပြပင်ပြညာတော်လဲပဲကြည်တတ်တဲ့ပုဂ္ဂိုလ်မှတွေ့တယ်နော်ဘယ်လိုပုဂ္ဂိုလ်မှတွေ့တယ်မကြည်တတ်တဲ့ပုဂ္ဂိုလ်ကဘယ်လိုပဲထိုင်တိုင်းဘယ်လိုထထဘယ်လိုသွားသွားမသိပါဘူးဟုတ်ကဲ့လားထိုင်နေသိတာမဟုတ်ဘူးနော်ထိုင်နေတိုင်းမသိဘူးထိုင်နေကြတာပဲအများကြီးပဲထိုင်တာဟာဘယ်သူထိုင်နေတာလဲယောက်ျားထိုင်တာပေါ့မိန်းမထိုင်တာပေါ့ဒီလိုပဲပြောကြမှာပဲဟုတ်ကဲ့နော်ယောက်ျားနဲ့မိန်းမထိုင်တာပေါ့ဘုန်းကြီးတိုင်းဘုန်းကြီးပေါ့မိန်းမထိုင်သီလရှင်တို့သီလရှင်ပေါ့အဲ့လိုပြောတတ်ကြမှာပဲဒါပညာစကားလုံးနဲ့ပြောတာဟုတ်ကဲ့နော်ဘုရားရှင်ဆုံးမနဲ့ပြောလို့ရှိရင်သင်္ခါရိဝသင်္ခါရဏိဝိပါဒတိသင်္ခါရတရားကသင်္ခါရတရားကိုကြည့်နေတာသဘောပေါက်တယ်နော်ယုံဉာဏ်သင်္ခါရကိုယုံဉာဏ်သင်္ခါရကကြည့်နေတာအဟောင်းယုံဉာဏ်ပြောင်းလဲဟန်အသက်ယုံဉာဏ်နဲ့ကြည့်ဟုတ်ကဲ့လားရှေ့ကယုံဉာဏ်ချုပ်ပြောက်ဟန်နောက်ယုံဉာဏ်နဲ့ကြည့်ချင်းတယ်နော်ရှေ့ကတင်းသဘောလေးပေါ်သွားပြီကြည့်လိုက်ပါအောင်ရှိသေးသလားအောင်းသဘောပေါ်လိုက်ပဲကြည့်လိုက်ပါအောင်ရှိသေးသလားပေါ်သွားတာပဲသူကသူပေါ်သွားတာပဲပေါ်ပြီးပြောင်းသွားတာပဲတစ်စက္ကန့်လေးမှငြိမ်မနေလိုက်ဘူးနော်ဖြတ်ကနေပေါ်နဲ့ဖြတ်နေရသွားတာပဲအစာထိုးပေါ်တယ်ချုပ်ပြောက်တဲ့အစာထိုးချုပ်ပြောက်အစာထိုးချုပ်ပြောက်အစာထိုးချုပ်ပြောက်တစ်စိမ့်နဲ့တစ်စိမ့်မတူတဲ့လက္ခဏာတက်ကလေးကိုညံကလေးနဲ့ကတ်လို့ကြောင်းကြဆိုင်ပြီးကြည်ပြီးတော့နေလို့မယ်နေမယ်ဆိုရင်အရှုခံတဲ့အချုပ်ညာဈာတဲ့မှာကိလေသာအစာမထိုးတော့ဘူးဆိုရင်ဘုရားရှင်ကဒီအရိယာသုတ်တော်ထဲမှာယံတို့အချင်းပုဂ္ဂိုလ်သည်ခန္ဓာ၅ပါးယုံနံဓမ္မတို့ပေါ်မှာအဖန်ဖန်ထက်ထထိုင်နေစီမာသော၎င်းယက်နေစီမာသောသွားနေစီမာသောလျောင်းနေစီမာသော၎င်းအရိယာဘုဒ္ဓံအရိယာဘုဒ္ဓံမှာဒီဇိုင်းမှမှចောင်းကြဆိုင်ပြီးတော့ကြိုးစားပွားများအားထုတ်နေကြမယ်ဆိုရင်နော်ကြိုးစားပွားများအားထုတ်ရခြင်းအားထုတ်နေတဲ့အချိန်မှာကိရိတာညစ်ကြေးတွေဟာဆင်ခြင်နေတယ်ဟုတ်တယ်လား
กิเลสอันนี้ตัวอัญญะจีริสิ้นเจตตั้งชิ้นปีนี่จึงจะสิทธิ์ชาจีเลนนี่เลยสิทธิ์บาลุจีตะเลยมียินกิเลสอันนี้ถ่ายตัวลุเอาล่ะพังกว่าตะคูมาตะคูเนี่ยย่อเช็ดพี่တော့เมม่งนี่เนี่ยตอนละก็ย่อพี่တော့เนี่ยท่านเล่นท่านเล่นท่านเลยตามมาหมดอมุนี่เนี่ยแท้เลย โอเรมาเทอโมรีเนี่ยกงยอดเทเนี่ยก็มาจีเรเนี่ยก็อโมรีโยพี่นี่เนี่ยตลอดเลยอเนจฉันนาတော့มาជីပြီးတော့တွေ့လာတယ်မဟုတ်လားပထမတော့အနေဒီမထိုင်တဲ့တွေ့တာကြောင့်အိုးကြည့်လို့မကောင်းဘူးဟုတ်ကဲ့လားရေကန်လေးကိုရေစားတဲ့ပုံကိုတော့ရေကန်လေးဆင်းသွားတော့ရေကန်လေးမှာအမော်ရီရှိတယ်ဖုံးထားတယ်အမော်ရီဘာလို့ရလဲဘယ်ကိုဖယ်ရဖယ်ပြီးချက်ချင်းတောက်လို့မရသေးဘူးအနေထိုင်အောင်စောင့်ရသေးတယ် ဟုတ်လားအဲ့ဒီအမော်ဒီတဖြည်းဖြည်းပဲကအမုံလေးရှိတယ်တဖြည်းဖြည်းဒီဘေဝသွားတော့မှယီကြီးတဲ့အဲ့ဒါလေးမှလက်ခဏယူပြီးတော့တောက်တဲ့ကဝအောင်တောက်တဲ့ခါမှာရောင်ရဲတယ်ပေါ့နော်တကယ်လေးအမော်ဒီပါသွားမယ်ဆိုလက်ချောင်းသွားထိတဲ့ခါကြမ်းမိုက်ထိခိုက်တယ်ဟုတ်ကဲ့လားဒါအဲ့ဒါလို့တော့စောင့်ရတာပေါ့ခန္ဓာကိုယ်ကိုအချိန်ယူပြီးစောင့်ရမယ်ခန္ဓာကထင်ရှားမှုကိုညာနဲ့စောင့်ကြည့်
Amoli ni bi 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 nenek le asyik ni sahaja dulu be. Karena aku daya aduh le yogi pokok le asyik ubi sahaja me. Apa mana le karena aku ini ni ane cuci habi dah lalu ya me. Tari jatuh sama pelaga aduh lo mesir. Jadi daya itu ni ane ku ya lalu do yogi pokok di apa mana le karena aku ini sahaja ya me. Jemaah miada cawnya siapa miada le kama bari ane Thailand me. Kiri dari ane China mah yoga yoga dan nangun nangun di lama, okay lah. Yoga yoga di lama nangun nangun di lama. Di yoga ya ye ane sakut di lama. Nanti ya ye ane sakut di lama. Yoga ya ye siang ni dah dukha lekhan aku di lama. Nanti ya ye siang ni dah dukha lekhan aku di lama. Di yoga ya nanti ya tu ye. Tumaja asumi ada netta lekhana ku piutui lame. Endalo anesa lekhana jin. Bobi anesa lekhana bobi itu yuk anesa nya yuk na anesa tui bisui. Tapi do yuk na doka surale tu ululu bobi tabe. Anesa lekhana ku tui lade tui ni da shindi doka na netta ku mibida. Hode lah. Dukha ya lakhana go dwi ni ne bogo di anisa ne anata go mibida. Anata lakhana yi ten ni re yogi bogo da nama anisa ne dukha ten bida. Te kuku mi yi tungku lo mi yi. Thabira. Ti yunna dama di khara diyaro jima miyata phe bibya si ne dukha desa go mi do bogo di. Tamudiya desa, mienvida, mega desa, tenvida, niyoda desa, tenvida. How did it, no? Tamudiya desa go, benire simi, jimbi benire shima, doka desa, mienvida, tam mega desa, bhavida, niyoda desa go, nyokanvida. Mega bhavana dati dobe, phipyane dabo go, mienire simi, doka desa, mienvida, tamudiya desa, bhavida, niyoda desa go, nyokanvida. Niroda desa go miyama pyuni ne bako dandama dhokha tamudiya meka toma lunga tensha bida. No? Tajau khadiyya bhoknari ga yantangarori go mire. Shibhyaru kodama bhayashiya tadanaro go bhayajyo ga miyo go bida vanyo padale. Mejare. Mekshadhiti-tiyale. Kaurama-dhanāgu, bhaya-shin-dhanāgu, bhaja-tenu kukwa-jāle, mīkū-jātale-lu-mīrā. Tāngārā-rīgā, bhaya-sumāgu, dhītāre-pokurīgā. Ela, dhiti-parabhaitu, dhikita-njītu. Bhaya-shin-dhanāgu, mīkū-yā-jīndi, dhukā-desāgu, bhaya-shin-dhanāgu, mīkū-re. Sīnya-jīngu, bhaya-shin-dhanāgu, bhaya-shin-dhanāgu, vanyau-lāvāle. Mega
tamudiya nirodha ma bao no sinya yin dukkha desa go pai cha ti jin a lo nga phaya shin tadana go ko kwe ba ko kwe da ba de phaya go ko kwe da ai do thru ga ai lo pyan phi do ditthi parabai ti ga ho ma ba li lu kaun yin pi do pyan twa cha de Yanori, a me can lay at a corori, Piata piana. That's how Pian Tavita would deal with major. Miss Santiti digger. Tavira deal with Pianade, Piaching of Pian Mabila Pia. That's how Piaching so gone up to Wadala. Tadanago, Piacia, Piaci Jones, the Galong of Yos who meet up to Wadala. Mapia Puchetaro, a man Pida. Abayago, Mila Lucina, detained with him, Abbe. Now let me know. ပါတ္တဇာကိုပိုင်းခြားသိဖို့အတွက်အေးဒုက္ခသစ္စာကိုပိုင်းခြားသိဖို့အတွက်သာသနာတော်တွေကိုဝင်ရောက်ပါလေညာတို့တဲ့သူတို့ကထပ်ပြီးတော့မေးလာလို့ရှိရင်အဲ့ဒီဒုက္ခသစ္စာပိုင်းခြားသိတဲ့နေရှိပါသလားလို့မေးလာလို့ရှိဖြစ်တတ်ပါသည်မေကသစ္စာထောက်လိုက်ဟုတ်ကဲ့လားသီလမေခင်တမာတိမေခင်ပညာမေခင်မေခင်ရှင်းပါအကျင့်တရားသည် ဒုက္ခသစ္စာကိုပိုင်းခြားသိရမယ်ကျင့်စဉ်တရားပဲဟုတ်ကဲ့လားဟုတ်ပါဘူးအဲ့ဒီဒုက္ခသစ္စာကိုပိုင်းခြားသိအောင်ဘာနဲ့လုပ်ရမှာလဲဘယ်လိုနေရမှာလဲမေးရင်မေခင်ရှင်းပါအကျင့်တရားနဲ့ကျင့်ရမယ်လို့သင်တို့ဖြေတတ်ပါစေဒုက္ခသစ္စာသိဖို့နည်းဒီပါဠိပါတယ်ဘာရှင်းပါမေခင်ရှင်းပါမေခင်ရှင်းပါအကျင့်တရားဒီပါဠိပါကိုသိဖို့အတွက် သစ္စာ၄ပါးထဲမှာဘာသစ္စာကိုဥစွာပထမသိဖို့အတွက်ဒါကြောင့်မဟုတ်လို့လောကမှာရှိရှိအရိယာသူတော်ကောင်းကြီးတွေကသစ္စာ၄ပါးထဲမှာဘာသစ္စာကိုအရင်ပြတယ်ဘာဖြစ်လို့ဒုက္ခသစ္စာကိုအရင်ပြတယ်လို့ဆိုတော့တတိတံဝေရပဲစေလို့ထွေထွေဒုက္ခဥစွာပြ၏ တံဝေကညံလေးတိပေါ်ဖို့အတွက်ဒုက္ခသစ္စာအရင်ပြတယ်တံဝေကဆိုတာထိတ်လန့်ခြင်းသဘောကိုတံဝေကလို့ခေါ်တယ်ဒီနေ့တရားဓမ္မတွေကိုခန္ဓာကိုယ်ကြောင်းကြဆက်ကြည့်တော့ခန္ဓာကိုယ်မစင်းရဲနေဘူးလားစင်းရပါဗျာပျော်စရာလားကြောက်စရာလားကြောက်စရာပါဗျာခန္ဓာဒုက္ခခန္ဓာဒုက္ခဟုတ်လား ဆင်းရဲလိုက်တာခန္ဓာလို့ဆင်းရဲတာခန္ဓာပဲရှိတယ်အလွန်ပင်ပန်းတယ်ထပ်ပြီးတော့နှိစ္စလာနေတာကခန္ဓာထဲမှာအိုနေရတဲ့ခန္ဓာအိုခန္ဓာပွားစီလာပြန်တယ်ဟုတ်တယ်လားရိုးရိုးလေးခန္ဓာတဲ့ဘာထက်လာတယ်အိုမှုသဘောကဒီခန္ဓာထဲမှာအိုမှုသဘောကထက်ချက်မကွာနှိစ္စလာပြန်တယ် အဲ့ဒီအိုမှုသဘောပေါ်မှာထပ်ပြီးထက်လာသေးတာကကိုယ်စက်6ပါးသောယောဂဝေဒနာဆိုတဲ့နာမှုသဘောယောဂာဒီနစ်ဆက်လာတယ်နာခြင်းဒုက္ခဟုတ်ကဲ့လားဒါဆိုအိုခြင်းနာခြင်းနဲ့မပြီးသေးဘူးတဲ့ဘာဖြစ်ရအောင်မှာဖြစ်ရပါဘူးဖြစ်လိုက်ဖြစ်လိုက်အသက်ရှူလို့မရတော့တိအရာပေါ်တဲ့ဘုံဘုံလေးပြီးတော့လေရှူလို့တော့မရ လေတလေနဲ့တတိလိုက်မမိတော့ဘူးလေရှူလို့ဝါပထမဝင်လေတို့လေကြီးနေဝင်လေတို့လေဝင်လေတို့ရှူလို့မရတော့ဘူးဂျင်မောမောသွားရင်ဆို့ဆို့သွားတာခဏခဏတတိတွေလက်လက်သွားတာတလေးတွေဆို့ပြီးတော့ခဏခဏတတိတွေမင်းမျောကုန်တာအလိုက်တိတဲ့ပုံကိုယ်တွေကလေဘင်းကိုအတင်းလေပဲစားကိုအတင်းထိုးပြီးတော့လက်ညှိုးနဲ့ထိုးပြီးတော့တလေးတွေထုတ်လိုက်တော့မှဟင်းကနေပြန်အသက်ပြန်ရှူလို့ရတာ ဒီချူလို့ရလာပြန်သေးတယ်။ဒါကံတတ်တိရှိနေသေးတဲ့ခါပေါ့နော်။တချို့ပုဂ္ဂိုလ်တွေကလည်းကံတတ်တိကုန်လုံးတရိတ်ထုတ်လို့မရလဲပေါ့ထပ်ဆိုရုပ်ရက်သွားတာပဲ။နှလုံးရက်သွားတာပဲ၊သေသွားတာပဲ။နော်။မသေးနဲ့သေးနဲ့အိုးရုံရင်စံကတ်တချို့ပုဂ္ဂိုလ်များတော့ရုပ်ကြံကြီးပေါ်လိုက်တာရှိတော့လေကြောက်ကံကြောက်ကံကြောက်ကံနဲ့ချူးချူးနဲ့မသေးနဲ့သေးနဲ့တရရဲ့လဲမို့နှရဲ့လဲမို့တလားမို့နှလားမို့တော
Dilo paya chinga doka desa go piya de suda. Khanda ya siye ni da go siye ma ti ang piya la.
No? Loki Bowen came in Dwello, Dadwell, and Yawini Miado. Thirty the way Yabazi low, Trade Doga Uzwa Pia E. Thirty Tawiga, the Yabo, three Yabo, Tawiga Yabo, Toka the Sauza Piadi. Toka Long Yon Sinya Bonga. A young mezwa, Mapshi Yabu. Mahabiyama Tawarado, now that the name Mabang Mapan Sindhi, Tampin, Dodantana, John John Yao. Mahabiyama Tawarado, now that the name Mapan Sindhi, Tampin, Dodantana, Son Yao. Tana Sura Tamuria, this Sajo, Doka Pianida. Kodama Payashine, Pansinta Mopude. Hola. Yama Tawara, Yama Yidi, do the Yami, Yama Mina Mingiri, a Pansinta Mopu, but to Padisaja Tana Sure the Muria Desa. Nalevi, no? Tana Sure the Muria Desari, do Boa Bong Yong Miadwa, Duga, Chuza, Lage, Jindo, a Chong Jow Padisa Pianiya Chong at Jubo Tana the Muria Desaga. ชาวสินเยเจ้าบ่าจ้องเนี่ยสินเยเจ้าทีนี้ผู้นี้โดดกระหม่าดิโอมะซุนนามะซุนตีมะซุนขึ้นนี่ล่ะกะสินเยเจ้าเจ้าขาสินเยจินอมันเตยะบ่าเตยะเนี่ยสินเยเจ้าพระสวาพยาศีงะยันโดเนี่ยอะดิดิขันธ์ทุกข์ยิผิดอ่ะจีนดิสินเยนี่แหละขันธ์โกยิโกตีหลูตีจินล้นหลูปะทุฐานชิงกัดเด พระญาติตาธนาก็ชิงกัดตาบาทีนี้ผู้หญิงโดก็เลยดีเตยญาติบาลุอัธุพุยောက်ล่ะเนี่ยบาติจินโลดีเตยญาติล่ะอัธุฐาเลยเมลุชี้พระญาติอาบอลีฤติตบอบอกมาสิติสสาติจินโลหุกะล่ะบาติจินโลติสสาติจินโลยังเบ็ดเนี่ยบาติสสาติจินโลทุกขะทิสสาโกตีไล่ฐานเนี่ยบาติสสาโกตีปีตาทัศน์ เมกะทัศน์นิโยธะโอเคล่ะทุกขะทิสสาก็ผิดขึ้นไปผิดไปเนี่ยทุกขะทิสสาก็มีนี่แหละอศีดีตมุติยันทิสสาอลุโลสุขอยู่ไปขึ้นนี่เมกะทิสสาปวามญาไปขึ้นนี่แหละไอ้เมกะภาวนาตติกะนิโยธะทิสสาเนเปโกญกายไปขึ้นนี่แหละโอเคล่ะที่ขันธ์ยะผิดขึ้นไปขึ้นและขันธ์โกตะไสมามะตะไสมามะจ้องญาลิไสไปจี้นี่แหละด้วยตาจ้ะ อาเกะกะไปจ้องญาใส่ไปจี้นี่ยะได้ด้วยตาจี้ใส่ขณะมาจี้นี่ได้อาชีมายกดะนันตะปรมัตตะตาด้วยสักกานะผิดไปสักกานะเป็ดนี่ดาลิโกลั่นไปตุ้ยนี่ยะมั้ยโอเคนะอ่ะผิดนี่ดาก็โกเนี่ยไม่ใส่ผู้ลิโกว่าผิดอ๋อแล้วไม่รู้อยากผู้ผิดอ๋อแล้วไม่รู้อยากผู้โกลูกก็ผิดตาเนี่ยเป็ดดาโกตุ้ยอ๋อจี้นี่ยงมั้ยเนาะผิดเป็ดชินยาลุมะปาผู้ ปัญญาสึกโหมี่ยวท่องชุดออไอ้ดูล่ะดิไอ้ผิดๆเนี่ยตะบ้อหาอศีเนี่ยเตียเนี่ยโกเนี่ยโกอลุโตไม่ไล่ป่าวเตะไม่ผิดอ๋อไม่เปียงต้าลุไม่อยากวุเตะขันธ์โกยีดิลุไม่ผิดป่าเนี่ยขันธ์ดิลุไม่ผิดป่าเนี่ยดิลุไม่พอเปียงป่าเนี่ยมนาพยาศีเนี่ยไม่จีนพยาศีเนี่ยไม่ไก่พยาศีเนี่ยไม่โอพยาศีเนี่ยไม่ตีพยาศีเนี่ยลุต้าท้าจีนมาดิเข้าแก่ล่ะต้าลุยะล่ะยะครับตุ กัมเบธาได้ขันธ์โกยีก็ตะยวยๆตะยวยๆเนี่ยกันสีมันดากะโอนาติဟုတ်တယ်လားပါစီမန္တာကကန်စီမန္တာကเอ้ကာယစီမန္တာကအိုအောင်နာအောင်တည်အောင်သွားနေတာပဲဉာဏ်စီမန္တာကတော့မအိုမနာမတိဟုတ်တယ်เนาะဉာဏ်ကိုအာဟုပြီးကြိုးစားတဲ့ပုဂ္ဂိုလ်များရဲ့လံခိယသုဂတိဘဝမှာနိဗ္ဗာန်စီတို့ဟုတ်ကဲ့လား ပါလံကညံလံကညံလံကသုဂတိဘဝမှာနိဗ္ဗာန်စီတို့ကံလံကတော့သုဂတိဘဝမှာအိုနာတိတို့နားလည်ပြီနော်ဒါဆိုရင်ကဲကိုယ်ခန္ဓာကိုယ်ကြောင်းညာဆိုင်ကြည်တော့ပျော်စရာလားကြောက်စရာလားဖျားရှင်ကရန်တို့တဲ့ကြောက်စရာကောင်းသော อียุคนั้นอศีมาตื่นทุติตริตัมปะเสญญะชินพี่တော့ซွဲลุงละวริยะก็พำพำทัดๆจี้หนีจะมั้ยต้องตัดหนีจะมั้ยสินหนีจะมั้ยปวามญาอาทุหนีจะมั้ยสุยิง
တင်တို့ရဲ့တဏ္ဏထဲမှာအပယ်လေးပုံရောက်စီနေတော့အာကုသို့အညစ်ကြီးတွေကဘာဖြစ်လာလိမ့်မယ်စင်ကြတဲ့ချင်းလာလိမ့်မယ်ဘာကြောင့်စင်ကြတဲ့ချင်းမှုဖြစ်လာရတလဲလို့မိတော့မိမိစိတ်တင်မှာဘာကတ်ထားတယ်တတိပဋ္ဌာန်ဟုတ်တယ်နော်တတိပြထန်းတော့ဉာဏ်ကလေးတို့ဖြင့်ဖန်ဖန်ထက်တဲ့ ကိုယ်အမူအရာပေါ်တိုင်းပေါ်တိုင်းမှာတတိကပ်ပြီးဉာဏ်လေးနဲ့စိတ်အမူအရာပေါ်တိုင်းပေါ်တိုင်းမှာတတိကပ်ပြီးဉာဏ်လေးနဲ့နေစိတ်ယုံနာကြာစိတ်ယုံနာပေါ်တိုင်းပေါ်တိုင်းမှာမြင်စိတ်ပေါ်ပေါ်ကြာစိတ်ပေါ်ပေါ်နာစိတ်ပေါ်ပေါ်စားစိတ်ပေါ်ရာနာကောင်းစိတ်ပေါ်ပေါ်စိတ်ကူးကြံစီမှုပေါ်ပေါ်ပေါ်လာတဲ့သဘောခန္ဓာတဲ့သဘောတဲ့သဘောတွေမှာကြောင်းရဆိုင်ပဲကြည့်နေတယ
ညာ ဆိုတဲ့ အချုပ်ညာ 3 ပါးရဲ့ အောက်မှာ တတိဝိရိယ ညာတိ ဟူသော အချုပ်ညာ 3 ပါးရဲ့ ရှေ့မှာ ဖြတ်တန်းလာသော လောဘစိတ် ပေါ်ပေါ် ဒေါသစိတ် မောဟစိတ် ပေါ်ပေါ် မာမနာ အိတ်တမိတ်စိတ်တွေ ပေါ်ပေါ် ဖြတ်တန်းနေ ဖြတ်တန်းနေ ငါ အဖြစ်နဲ့ လမ်းပြီးတော့ မဆွဲနဲ့ ဟုတ်တယ်လား မြင်စိတ်တွေ ပေါ်လာတတ်တယ် ကြားစိတ်တွေ ပေါ်လာတတ်တယ် နာစိတ်တွေ စားစိတ်က ယန္တကောင်းစိတ် ပေါ်လာတတ်တယ် ပေါ်လာတဲ့ပေါ်လာတဲ့မှာចောင်းကြားလေးစိုက်ပြီးတော့ကြည့်ပေးပါတဲ့မပေါ်တားလို့မရဘူးเนาะပေါ်မှာပါပဲတဲ့သူတတိတကုံတော့ခန္ဓာကိုယ်တကုံလုံးကတတိတကုံတော့အမြဲတမ်းပြနေမှာပဲတဲ့ပြနေတာလေးကိုစောင့်ကြည့်ပါကြားတဲ့သဘောကိုပါလို့ရမယ်စောင့်ကြည့်ပေးပါတဲ့မရှိတာလေးလားအရှိကိုကြည့်ရမှာလားရှိပါပါအရှိကယုံနေတာဟုတ်တယ်လား အရှိကဘာနဲ့ပါအရှိယုံနံပေါ်မှာညာဆင်းပြီးကြည့်ရမယ်နော်ခန္ဓာကိုယ်အရှိခန္ဓာကတော့အမြဲတမ်းပြနေတော့တာပဲဒီဆိုင်မှာလည်းဒီဆိုင်မှာအမြဲတမ်းပြနေတော့တာပဲအဲ့ဒီထင်ရှားပြတဲ့သဘောတည်းပေါ်မှာအကက်ခက်ပြီးចောင်းចောင်းညာဆိုင်ပြီးကြည့်ចောင်းညာဆိုင်ပြီးကြည့်အကက်ခက်ပြီးကြည့်အရှိနဲ့အသိနဲ့ကိုက်အောင်သာကြည့်ခန္ဓာအရှိပေါ်မှာညာအသိနဲ့ကိုက်ခက်ပြီးတော့ကြည့်အဲဒါလို့ကြည့်
တဲ့ညာဟုတ်တယ်လားကြီးနေတာကလည်းညာတတိကကြီးတာနော်ဒီလမ်းပြီးတော့ပေါ်နေတဲ့တဏှာပဲခန္ဓာကိုဖောက်ပြန်ကျဉ်းနေဖောက်ပြန်ပြတယ်ပြတဲ့နေရာလေးကိုယောဂီကခန္ဓာကိုချော့ချတာစိတ်ကိုခန္ဓာတောင့်ပြီးတော့မကြည့်နဲ့အတ္တအတ္တမတောင့်ပြီးတော့မကြည့်နဲ့တင်းကြပ်ပြီးမကြည့်နဲ့ခန္ဓာတကုံလုံးချော့ချတယ်ခန္ဓာချော့ချစိတ်ကိုချော့ချလေးလေးဝါးဝါးလေးပုံမှန်လေးရှုတာလေးရှုလည်းမမြန်စေနဲ့လေးရှုချူးချူးချက်ချက်လေးရှုမြန်နေလို့ရှိချုပ်ွက်မပေါ်တော့ဘူးညာမကတ်တော့ဘူးဝေဒနာကိုလုတ်ပယ်လို့မရဘူးနော်ချူးချက်ချူးချက်လုတ်ပြီးလာလို့ဒါဝေဒနာလုတ်อยู่တာလုတ်อยู่တာခဏတော့ငြိမ်သွားလိမ့်မယ်ခတ္တခဏတော့ငြိမ်သွားလိမ့်မယ်သို့တော့ညာနဲ့ငြိမ်တာမဟုတ်ဘူးနော်ကိလေသာနဲ့ငြိမ်သွားတာမဟုတ်ဘူးညာနဲ့ငြိမ်သွားတာမဟုတ်ဘူးနော်အတ္တယတမလုတ်อยู่တော့တမတိတမထအာယုံနဲ့ငြိမ်ငြိမ်ငြိမ်သွားလိမ့်မယ်သို့တော့ကိလေသာမပါလာဘူးကိလေသာပါမသွားဘူးထပ်ထပ်ပြီးပေါ်လာတယ်အနုတ္တိယကိလေသာတွေကအမြဲတမ်းပေါ်လာလိမ့်မယ်တက်ဆိုင်ထဲမှာဒီတိုင်းပဲသို့တော့အဲ့ဒီအချိန်မှာတော့ငြိမ်သွားလိမ့်မယ်တမထအာယုံကြောင့်ငြိမ်ပြီးတကယ့်ကိုငြိမ်သွားလိမ့်မယ်သို့တော့အဲ့ဒီအာယုံနဲ့ဖြုတ်လိုက်ရောသူ့လုံငါလိုပဲဘာမှမထူဘူးဘာကြောင့်လဲဆိုအနုတ္တိယဓာတ်ကအမြဲတမ်းကပ်ပါနေတယ်အဲ့တော့ညံကလေးတို့ဖြင့်ကြောင်းညာဆိုင်ပြီးတော့ကြည်လိုက်တဲ့အနုတ္တိယမကြမ်းအောင်ဖြတ်တောက်နိုင်ရမယ်။ပါဠိပေါ်ပေါ်လာတဲ့သဘောတက်ပေါ်မှာကက်ကက်ကြည့်ရမယ်။သဘောခန္ဓာကိုတွေ့နေရမယ်။အော်ဘာမှအထေတရတန်တန်ပြောင်းပြီးတော့မှတ်စရာကလေးသဘောနဲ့မှတ်နေတာလေးသဘောတွေ့လာမယ်။ဟာတရားကိုထောက်ပြီးကြည့်တဲ့ပေါ်ရင်းနဲ့ဒိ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 ပေါ်နေဒိဒိတခဏလူကင်လို့တို့ဒိငနေဒိငနေပွင့်စိပွင့်စိပွင့်စိထုတ်ပြီးပွင့်လို့ပဲချုပ်သွားတာလေဒိဒိတိတ်ကနေပေါ်လဲချုပ်လဲကြည့်နေဖြစ်လိုက်ပြက်လိုက်ပြက်ဖြစ်လာပြက်လာမြင်ရမယ်အဲ့ဒါသွားတော့ပြည့်သူပြက်နေတဲ့သဘောမြင်ရမယ်တဒိဒိထင်ရှားမှုဖြစ်ချင်းပြဲသူပေါ်လဲချုပ်လဲပေါ်လဲချုပ်လဲပဲဒီသဘောလေးပေါ်လဲတိမ်မွေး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 မြင်နေတိမ်မွေးလာမယ်သူကတရားဆိုတာကြံ့ကြံ့တန်တန်ကြီးလောက်ရတာမဟုတ်ဘူးလीတိမ်မွေးတယ်လို့တိမ်မွေးတယ်လို့ဘုန်းကြီးတို့အမေရိကန်မှာတက္ကသိုလ်နိုင်ငံသားတယောက်လာပြီးတော့သူတို့ဖွဲ့တွေရောက်လာ
ပမာပီကလာတယ်တဲ့ရိတ်သာဒီမှာတော့လေ့လာခဲ့တယ်ပေါ့ရိတ်သာဒီမှာတော့တချို့ပုံကိုတွေကအတင်းမှတ်ကတော့ရှူချဲရှူချဲလို့ဒီပက်လက်တွေလမ်းလို့နှက်ရှိတွေထွက်လို့ကြည့်လို့ရှူလို့လည်းမကောင်းတရားဟာအဲ့ဒါလို့လည်းရှိလာဗျာအဲ့ဒါတို့ကမေးတယ်ခင်ဗျာသွားပြီးတော့မစမ်းခဲ့ဘူးလားမမှတ်ခဲ့ဘူးလားအိုးဝိဝိကပဲကြည့်လောက်ပဲလာတယ်စိတ်မဝင်စားဘူးတဲ့ ဖျားရှင်အဆုံးမှာသိမ်မွေ့တယ်လို့ပြောတယ်တရားကစာပေကျမ်းကပြီးတဲ့ကတော့တည်းမှာလည်းလက်မကြည့်ဘူးတဲ့အလုံးသိမ်မွေ့သိမ်မွေ့ပဲလို့လို့ရတယ်ဆိုတော့အခုကျင်းတန်းနေဆိုတော့အတရားမဟုတ်ဘူးလို့သူထင်နေတယ်ဒါတစ်ခုပဲဖြစ်လိမ့်မယ်တရားတော်ဘုရားဟောတရားမဟုတ်တာလို့အဲ့ဒါလို့သူကနိုင်ငံခြားတဲ့နိုင်ငံခြားသားတွေနော်ဘုန်းကြီးကတော့ပြောပြပါတယ်ဒါကတော့တရားအဲ့ဒီအချိန်မှာတရားတော်မဖြစ်သေး
ဟုတ်တယ်စရကြနဲ့ပုဂ္ဂိုလ်တွေကိုအလိုရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒါအတင်းအတ္တမလုတ်ပြီးတော့မှန်မှန်သူတမာတိချိန်ရအဲ့ဒီတမာတိချိန်ရပြီးတော့တိမ်မွေးတဲ့သဘောတက်ကိုဝိပဿနာဉာဏ်လို့ပြောင်းအောင်မှတ်သွားမယ်ဆိုရင်တော့ဒါနောက်ပိုင်းမှာတော့တိမ်မွေးသွားဖြင့်မှတ်ွက်ကြိုက်ပြီးတော့မညာဖုံညာနဲ့ကိုဝိပဿနာဉာဏ်ကိုမညာဖုံညာမဟုတ်ဘူးဝိပဿနာဘက်ကိုလှည့်သွားလို့လှ
ကျင့်တဲ့နာမှာရှိခံထားပြီးတော့ဘုရားကပါဒံဘယံကာယသင်္ခါရအာသာသိက္ခာမတိသိက္ခတိပါဒံသင်္ခါရသိက္ခတိရှုချိုက်မှုသဘောကိုကျင့်တဲ့နာမှာရှုမိလို့ရှိသိမွေးအောင်သိစီပါဘုရားကမကြမ်းမိစေနဲ့မကြမ်းမိစေကျင့်တဲ့နာမှာရှုမိတယ်ရှုမိတော့သတိနဲ့ပြန်စီစိတ်ကိုချောချခန္ဓာချောတကံသိမွေးသိမွေးနုညာသိမွေးရတယ်သိမွေးပြီးခန္ဓာကိုကြည့်လိုက်လို့ကြောက်တိုင်လို့ဖြစ်နေရမယ်အတ္တံဗလံဘာသာမှမချရဘူး တရားဆိုတဲ့အလုပ်ကတကယ်ဝိပဿနာညာအားထုတ်တဲ့ပုဂ္ဂိုလ်ဝိပဿနာညာပေါ်တဲ့ပုဂ္ဂိုလ်တိတ်ဆိတ်နေသေးပြီတည်ငြိမ်အေးချမ်းပြီပရိသတ်တွေတသိန်းလောက်ရှိပြီညာတော်လဲခြူချိုက်တာတော့မကြရဘူး။ဒါဘုရားအဆုံးမကမျက်စိမှာပြိပြလန်းကခြူခြူချိုက်တာမကြဘာဖြစ်လို့ဥပမာလေးပြောပြမယ်ခဏခဏပြောနေကြအစရဒမင်းဟာသူ့ဖေပြမလို့တစုံမို့လာပြနေကဘုရားသွားဖို့တယ်အစဆရာဇီဝေကကို အကူညီယူပြီးတော့ဖရာသွားဖို့သွားတဲ့အခါတန်ခါတသိန်းရှိတယ်။တန်ခါတသိန်းထဲမှာယဟန်တန်ခါတော်ရီယဟန်တာရီလည်းပါတယ်အနာဂံသောတာပန်တက္ကရာပုထုရှင်လည်းပါတယ်။အဲ့ဒီပရိသတ်တွေဟာတသိန်းလောက်တော့တန်ခါချောင်းဆိုးတာမကြဘူး။သောတာပကံတာမကြရဘူး။အဖျားချက်တန်တော့မကြရအောင်တိတ်စိတ်တယ်။တင်ကလည်းလက်ကတော့တင်ဖရာရှင်ကိုကြည်ညိုနေကြတာ။တထာတရားတွေဘလို့အကောင်းတယ်။ တညာလုံးဖယားရှင်ကဒီတင်ငင်စွာဖြင့်တရားဟောလို့ရှိရင်ယဟန်ပရိသတ်တွေလူပရိသတ်တွေအကုန်လုံးလက်အုပ်ရှိပြီတညာလို့တရားနာတာအဲ့ဒါလောက်ထိကိုတရားတတ်တွေရှိကြတာတိတ်စိတ်ငြိမ်သက်နေတာကိုမြင်လို့အစသမင်းကြီးလန့်ဖြတ်သွားတယ်ကျက်သိန်းတွေထသွားတာလေအော်ငါနန်းတော်ထဲမှာလူနှစ်ယောက်သုံးယောက်ဆိုတော့စူညံနေကြတာမြတ်စွာဘုရားရှင်အဆုံးအမတရား โอ้เต็มมวยเราไม่เลยจ้ะถ้าอย่างง่ายพักขมဲတော်ကြီးพระยาโกจีญูดาโกพระยาရှင်โกจีญูได้ซออ๋อตีญินแล้วจ้ะมองมาเมตตานี้เบลาลาลาหลั่นจี้มาปกติเตียวมาไม่ใช่ญัสสีพลันป่วยพ่นไม่จี้จ้ะเอลาละชาญัสสีเมยญัสสาพระยาจิทันတော်บากบาตะลุงหลอกจ้ะยามมาเลย ဖျက်ချင်းကအပမတော်အမတံပဒံကြည်လင်တန့်ရှင်းသောဖျက်ချင်းအတန်တော်မြတ်ဖြစ်အပမတော်အမတံပဒံပမတော်မြေစုသောပဒံကြည်လင်တန့်ရှင်းသောအတန်တော်မြတ်ဖြစ်ယဟန်တို့တတိဝရိယဉာဏ်တို့ဖြင့်ကြောင်းကြဆိုင်ပြီးတော့ခန္ဓာအစဉ်ကိုဉာဏ်ရှင်းပြီးတော့နေတဲ့ပုဂ္ဂိုလ်သည် โอจิกินเดนิพพานကိုညံတတ္တိကသွားနေတယ်။နာကျင်ကင်းတဲ့နိဗ္ဗာန်သေးခြင်းကိန်းတဲ့နိဗ္ဗာန်ချမ်းသာကိုညံတတ္တိကညှုတ်ကိုင်းပြီးတော့သွားနေတယ်ကွယ်တော်။မမေးမလလောတတိတရားလက်ကင်ထားပြီးတော့ခန္ဓာအစဉ်ညံရှင်ပေကြည့်ကြ။ခန္ဓာညံဆိုင်၃ညံဆိုင်အောင်ကြိုးစားကြ။ပမာတော်မြစ်စုသောဗဒံ မေးလျော်ပေါ်စားပြီးတော့နေမင်းနေရာနေတဲ့ပုဂ္ဂိုလ်တွေကြတော့ဩနာတိထက်တဲ့လမ်းကိုသွားနေကြလျေ။
Kana a single that did them by the Nyanshin Bido, Jongya Sabi, Majida Boguri. Kanda Yap, Chisanga Boma, Totu Nyando, and Matomata, Massimachin, Mahamado, the Bogo, Diga. O now the Tadda Niago, Dwali day. O now the Tadda Niago, Dwali, those at the Bogo, Dwali, yet. Mammy Miller, the Lidia Lagain, Tabi, Jongya Sabi, the Ashina, the Kaibi, on it at Bogo. Doga, this ama, mega, this alo, nyan, duin, bido, chong ya, sunny, da, bogoya, yogi, dananema, doga de, nyini de, a nyina, nebana, zigo, nyokai, bidwan, ilia, yando, ariya, duragon, de, ago, adu, de, bogo, ariya, duragon, pide, ariya, pide, ariya, pide, sura, e, the liberan, de, and leba, logo, shigan, tabi, doga, de, zago, mean, wajade, The Moody at this Zago Yan, a Beson, Mega, this Abom Yellow, Niota, this Ago, that, but he menya Ponyan, a Jesu Bugunyade. The Gragami, Menya Ponyango, Jesu Bugunyade, and Agame, Menya Ponyada, Menya Ponyan, so that. Me a Didi, Bodidi, go Yan, Dwin, be the Kumyoto, Moja, Ligunya E. Chedado Aria, Dura Goundea, Aria, Dura Goundo, the Met Lazin, Pupo, Lazin, the Vendokasu, Yon Tread, Dwaja, be the Gendo. They know the level Abamada so that the Dibadandia Lakain Tabi on the Jagono. Tila the Madi, Binya, Megan Dilo, Megan Sheba, Gentiago. Machu Mabon, Mabio, Majado, the La Shivati. Mabio, Machado, the Dibadandia, the Mira Shivati, Mabio, Mabiado, Wibadanya, and Shivati. Eddie Wibadanya, Aria, Duragon, Daddy, Kanagurema, Baldwin, Tinchan, Nidhi Shido. Tinya a yiduidia. Kitty daddy. Ni e need a nia a yidui. Hadia, what to you go me, mano when you say ha? Gi need a. Pew fit that shin beat up. Say no sing, kaji ghetto. Say no sing under hover deva palmy bean, say no sing kaji ya. Chet. Along day ya, gi talk about it. Wait, why you get up? Phew, we don't need that in the long night. Gee, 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 Po wins on it. And we badana the Maridi Nyaga mega the Maridi Bodwalu. We badra the Mari, met the Mari, Prata Mari to the Tomaga Locodra. Eddie, we badra the Mari, the Pipico, Pembe, Minet, Kale, Loki, Sibachit. Pitching Pitching or Minet City, Loki, the Mari Pitit. Pipico, Pem, Mima, Mena, thing with him with Nunya, the Kiridari, Baba, Baba, Babido. We badra the Mariga. Mega the Mari, Menya, Punyango, Pacane. Mezo, Cha, daughter, a shiny. My yin, my yin, and mine, and pass with Yadwara. I pay your beer machine. Pepe de machine, my pimp, my beard. Niroda, this are Dako, Nyoka, Nyokale, Nyokaila, yo. Yoka, so you to beat up. Oh, Tilubala. The Bobong water. Deasura, Tilubego, oh, Payasuma, Tilu. Abe de Gap, be there, this would have Tilubala. Payashingo, attended Lepido, Tinu, that dobby. Logama, Payama, Dava, Kukwaya, Ataya, Mikua, Pamashiomi. Is that they get Panubi and Bodan Rangesami? Is that they get Panubi and Daman Rangesami? Is that they get Panubi and Tangan Rangesami? Yenigas are Nepal. Yenigas are Payadia Danga, Yenato, Shinga Kuwebai. Pudomi, the Nanadi, the Mobi, the Nanya, Dangawi, and Yenadi, Payama, Dava, Diama, Dangama, and Gama, Kukwaya, Ataya, Mashiro. Pia, Pia, Tata, Jigo, Amakanya, Pede. Era the
Vipadana tamadhiti ka meka tamadhiti nyata diliti dukkha su yung sut. Ariya turo gong dha nalong in dema niya yulai bibi. Ariya turo gong dhari nalong na dema chencha keng dhwane keng lai dha shema shu senta shindong nyan ayyidhi gong dhavi kiritari padwa dhe dhita cha. Adi shima loba dhota mori akono nye bida. Tadenga abya tatao ngaya gri tadi paham shi dong kou nying dwara. Kana po ba shwin la. Oh, Phaya Chin Soma, Phaya Chin Soma, Malay Tha. Patu zaka ma byoda, patu ma meziya mludau. Chaya se se ziya le mludau. Se le ma khandau, khan ziya mludau. Nya ayyidwi ka ne, pyo le de de khana aso unya ne yung tue dwara. Si ten ati ne kai bi dukha te sama me ka te sama dukha phipi ne me ne kai yin. Kai ni ne dukha sungu nyanga yung tue dwara pakkane. Pai namai di, ali jare maro namai di wene namai namlai. Wangdaja namai bo nyi poli me waneja namai di bo dukha nguji ne namai di wene wene dwara me. Chila ma shibu ma chida ete se di dwa bi. Ta ete loba sura, ete dota sura, ete moa sura, ete wangdaja di ete se. Waneja le ete se, waneja le wangdala me ete se. Ha, Aduba, Namaji, Ede, say, Ah, Boko, you should have mean an Ede, say, A Yusu, the mean an Ede, say, Tatamata, Namedida. At the Mari, Chido, the Mari, jump shed at the body. Wing a name, one, a chicken, and me on two, ling in a pit on it, that Namelo called it. Eddie Namedi, Menya Punya Mobu, Tila Yume, Bora Bodhi, Billa Cook, Pisupanja, the canal of Chichin, Pichin, Bianjiva. Go Pippin in Ali, Unyan Tau, Kada Nadiba, Talubia, Nadiba, Nadiba, Tinadiba, Chopon, when it is the utility, when it really built on Nadibia Martibi, Nadiba Chopon, Natui. Kadia Ria Badani, Pona bin a mother book, or a woman matar, but choosing it, Yakani Pondibi, Yakani Midiben. Woman Martibi, one inch of the one Pona bin a Madrid. Oh, woman Martibi, one children, Pillage, Pippica G. Bido, Eddie, one more toy, my minute, Menya Punya, the Messi for the Cadot. Hadiya go taubi chude boko de yena de de chue chue ne. Adi hadiya chikwe chue chue ne. Bine pepe sungu nyane yung chue twa chata. Payache soma deyaro wa timwe long lo. Timwe ne taboda kaligo. Nyangali ne kebe chongja chayi be chima. Payache nga. Ariya tota ma jine hota da. Chandu de. Apampan tata kanaya po ma. Nyandu be. Taini zima de tati uriya nya. Tadina to go look nyan at Chongtayame. Uriya liba sinke, tetchwa, lana sana, uriya dimi atuniyame. Nyangaline, tiny zimale, tadi nyankabi, kakaji, bali popo. Yanni zimale, tadi likabi, and nyangaline kakabi ji. Twani zimale, shilan and anima, twadibi, landibi, chadibi, dalibo, tadikabi, nyanaji. Tang tang, tata, dodo, lala, pibi, baba, pibi. Go a muya, the bubin and bubin, my daddy, Gabby, and young little kakaji. Jizzy, I debe. Ding a little yuna, ding a little the big thing, a little buda bina kainaligasa. The back lady, but so tell me, lady, what I ain't, what are the chotali abunaligasa. A mead and young little kalu, kaluchi, the yili chu, you crazy chita, lana lady, you daddy, you shoot in a lady, you shoot that you lonely daddy, or Edward Alidi, Edadi Bobby, and Rita Yoga Dalidi. Muyale, my young lady can be Jonja Saibi, the deep yard tunnel, young little bim. Jonja Saibi, Jimmy, so in a patching, Yandu. Ria doa, G Lango, child daughter, Ria Piedorabe. Ria Piede, Ria Piede, Ra Jubala Mopu. Ria Piede, Nila, Adan, Ria Piede, the Yadina, Ria Piede, the Yadin. Ria Piede, Menya, Punya, Nebego, Nyanga. Lomo be, Jesu be what a ball. Then do yet, Dana Nema, Aria, Dura Gomia, Lango, Chao Cha. Aria, Dura Gomia, Lansura, the Chamo, the deep town labor. Eddie Kaya Nuba, the Nadia, go Muya Mandamia, the Jonya, the Bijiame. When a bobo say bobo, the bobo, or the Ayuna Bama, the Dika Bido. Eddie, the deep, Tama, the deep, making the Toka, the Sago, Pansha, the portrait. Tama, the deep, making the The Mudia desa pebo, the Madri, making the mega desa bonnet at the ball. The Madri, making the New York desa of Yamo people the ball. Ero, the Madri, the Mawayama, the Madamadi. The Madri, the Madingabato, Binyamakin, the Banet, the Madri, making Tomado the Labama. She can be Josa Ado, Doka, Songo, Nyanga,
yong chue kone lo. Edo yong chue twa ao ten lo di. Tari bhadan leba go shikhan thabi ra dhokha desa mi ao jicha. Tari bhadan leba go shikhan thabi ra tamudiya desa pe ne ao josa cha. Tari bhadan leba go shikhan da meka desa pamandana josa ato bido. Niroda desa go miyama pino ato ja lo. Miaswa paya maro mugere dain di ni tu yogi tura gomya tanama paya suma ato diya ro miyato ku. Now you mata jagone, piazza, chito, rija, to the goma dia, do, toka, tesago, jima, miado, me, oh, chosen and jabati. Abe label, yosi, neno, tamudia, tesa, jime, peson and jabati, mega, tesago, jima, miado, pamialo, niota, tesa, dito, cante, peco, gondua, madui, london, and jabati, go, the dee.